那拍到没？哎呀，要没要？那拍到没？要不喽？来，我们去，看到你，阿华的，哈哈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 哈不对吧？我七岁下来的吧？我，对，就下了水的，那进来呗。你搁那路来瞄一呗，这路就进来了。刚水的模糊，土的进呗。刚东包里呢，模，高丽亚包里呢，好啦。哎，路的进呗，从来进不来咯。走路边瞄你摸的，你没瞄咯？瞄你路瞄？我说，俺俩来比看啥呢？过冷不冷哇？ဘလို့လုတ်ဖြစ်လဲဆိုတော့ဟိုကျေးဇူးတရားမှာတော့ကိုလင်းအောင်ခဲ့ပေါ့လေကျွန်တော်ကရန်ကုန်လာတော့မယ်ဆိုဒီလေးလာခဲ့ဘာရိုက်စရာတွေရှိတယ်ဆိုတော့အဲကိုကြီးကလာခဲ့ तू ဟိုရိုက်စရာရှိပေါ့ तू ကခေါ်တယ်ဆိုတော့ကျွန်တော်သွားရင်းနဲ့အဲပထမဆုံးရိုက်တဲ့ဗီဒီယိုမှာတင်းတော်တော်လေးလူတိများသွားတာပေါ့လူတိများပြီးတော့ तू တွဲခေါ်ပေးခဲ့လို့လဲကိုကိုထပ်ပြီးတော့ဟိုတယောက်တိနှစ်ယောက်တိဖြစ်လာတာပေါ့လေထပ်ပြီးတော့အဲ့လိုမျိုးပေါ့ तू တော့အဓိကတော့ကျေးဇူးတင်တယ်ပေါ့ဘာဖြစ်လို့ဆိုတွဲခေါ်ပေးတာကိုငယ်ငယ်လေးကတည်းကဝါသနာပါတယ်ကိုကပျော်ပျော်ပဲနေတတ်တဲ့အမျိုးပေါ့ဟိုပျော်ပျော်ပဲနေတတ်တယ်အဲဘလို့ပဲဘလို့ပြောရမလဲတကယ်ချင်းနေနေဆိုလဲရေးလာလာပဲကျွန်တော်နေတတ်တယ်ဆိုပျော်ပျော်ပေါ့ပေါ့ပျော်ပျော်ပေါ့အဲ့လိုမျိုးနေရင်းနဲ့ဟာတဲ့ဆိုလဲပြောတယ်ပြောပြီးတော့ကျွန်တော်ခုနပြောလို့ TikTok စော်ရင်းနဲ့ရင်းတော့ TikTok စော်တယ် TikTok စော်တယ်အခုနောက်ပိုင်းကျတော့ TikTok ဟို TikTok မှာစော်တယ်ကတယ်ပေါ့အခုနောက်ပိုင်း TikTok ကကျွန်တော်ပြောတာဖြစ်သွားပြီပေါ့စကားပြောတဲ့ဟာလေးတွေပဲကျွန်တော်ဟိုဟာလုပ်တဲ့အတွက်ကြောင့်ဟိုတစ်တော့မှာအခုနောက်ပိုင်းကျတော့မစော့တော့ဘူးတင်တာများတယ်ပေါ့ကျွန်တော် Facebook မှာတင်တဲ့ဟာတွေတစ်တော့မှာပြန်တင်တာများတယ်အဲ့လိုမျိုးရယ်လို့အရင်တုန်းကကျွန်တော်စပြီးတော့ဟိုဘယ်မှာဟောဖြစ်လဲဆိုတော့ကျွန်တော် comment reply ပေါ့နော်တစ်တော့မှာတစ်တော့မှာ comment reply အဲ့တစ်တော့ comment reply တွေကိုပြန်ရင်းနဲ့ဟိုသူကသူဖြည်းဖြည်းလေးတိလာတိလာနဲ့ပောက်ကြရကိုကလည်းသူတို့ကလည်းပောက်ကြရပြောရင်ကိုကလည်းပောက်ကြရပြောရင်လည်းအဲ့မှာပဲဒီလိုပဲတိကြကြတာပေါ့မသိပါဘူးချစ်စရာလေးတွေပါပေါ့တို့ရတော့ဆဲတယ်ဒါကြည့်တယ်အမြင်ကတဲ့လူလည်းအများကြီးပဲဘလိုမျိုးနေရှိလဲဆိုတော့မကြည့်တော့ဘူးလေကြည့်လိုက်ပင်ပန်းနေလေမကြည့်တော့ကလစ်လူရှူလိုက်တယ်အဲ့တော့ဘာဖြစ်လဲကိုယ်စိတ်ပဲအေးချမ်းတာလေတရလူလိုက်ကြည့်နေကိုယ်ပဲပူလောင်နေလိုက်ပြီမကြည့်တော့ဒါပေမဲ့ကြည့်တဲ့ဆဲလူတွေကိုကြည့်လိုက်အကောင့်စစ်တယ်မဟုတ်ဘူးအတုတွေကြည့်ပဲကာတွန်းပုံနေနဲ့မိုးကိုရီးယားပုံနေနဲ့ဟလာအဲ့လူတွေကြည့်ပဲဆိုတော့လည်းကြည့်မနေတော့သူတို့ပြန်ပြောနေမောတယ်လေမပြောတော့ပြောချင်လို့ပြောဘယ်လိုအဲ့ဒါကိုလိုက်ပြီးခန်းစားနေကိုအလုံးမလုံးပါဘူးအလုံးမလုံးပါအဲ့တော့ကိုယ့်ဘာကိုအဆင်ပြေလို့နေတယ်ဟိုဘယ်လိုပြောရမလဲတင့်တင့်လျောက်ပတ်အောင်နေတယ်ပေါ့ဒါပါပဲအဲ့တော့ကိုရီးယားပုံလေးလာဆဲတာဆိုတော့ဟာကိုရီးယားမင်းသားမင်းကြီးလာဆဲတယ်ဆိုတော့ဘယ်လိုပြောဘယ်လိုလုပ်ဒီမှာတော့ဘယ်လိုသိတာမသိဘူးကိုကိုဒီတိုင်းကမှတော့သူသိတာမဟုတ်ဘူးလေဘယ်လိုလုပ်ကိုရီးယားလွယ်လာသေးပါတော့ဆွေးထုတ်ရတော့ပထမဆုံးပေါ့နော်အဲ့လိုမျိုးသူများတွေလိုကင်မရာကြီးနဲ့ကျွန်တော်ကလည်းမရိုက်ဘူးတခါမှဖုန်းလေးကိုပုံမှန်ပဲထောင်ပြီးတော့ရိုက်တဲ့ခါကျတော့ဟိုပြော့ပြီးပြီးသွားပြီဒါပေမဲ့တကယ်တကယ်ကင်မရာရှိထွက်တဲ့ခါကျတော့သူများတွေကပြောမင်းဒီ3မိနစ်လောက်လေးများกว่าတယ်အာဒါပေမဲ့အဲ့3မိနစ်လောက်2မိနစ်3မိနစ်ကိုရဖို့အရေးကြီးဟိုကင်မရာနဲ့တေချာပြန်ရိုက်တဲ့ခါကျတော့ထင်တယ်လို့မလွယ်ကူဘူးပေါ့ဘယ်ရာမဆိုတော့လောကကြီးမှာတော့မလွယ်ကူဘူးလေဒါပေမဲ့ကိုယ်ကိုယ်တိုင်ဝင်ပြီးတော့ဟိုစူးစမ်းတဲ့ခါမှာကိုယ့်ရဲ့ body weight အနေထားကြောင့်လည်းပါတယ်။ဟိုဒါကိုရိုက်တဲ့ခါကျတော့ကွဲသွားတာကွဲသွားတာဆိုတာလို့ပြောရမလဲ။ဟိုဒီပုံစံကိုမကြိုက်မချင်းကိုယ်ကပြန်လုပ်တဲ့ခါကျတော့ကွာတာပေါ့ဒီတိုင်းဖုန်းထောင်ပြီးရိုက်တာနဲ့ပြင်ကင်မရာနဲ့ထောင်ရိုက်တာနဲ့ကွာတာပေါ့လို့ပြော။အမေကားပေါ့တက်ပြီနော်။ Okay ကာလီစာထွဲပြီ။ရှင်မဟဲ့ပြပြပေါ့ကပြပြပေါ့ကရှင်မကားကားအဲအဲအဲ့ဒါအမေပါလာရင်နော်အမေပါလာတယောက်တည်းပါလာရင်နော်
အဖွားကအမေရောနှစ်ယောက်တက်လာကားပေါ့ကားပေါ့နှစ်ယောက်တက်လာပြီဆိုဘာဖြစ်လာပြီလဲတိလာအမေကလေဟဲ့ဖြည်းဖြည်းမောင်းတော့ဖြစ်တယ်အဖွားလေဟဲ့နေကောင်းနေကားဘလို့မောင်းနေတာလဲဟဲ့မတည့်သူ့ကိုကားပေးလို့မရဘူးမြင်လား तू တိုက်တော့မှာဟာ तू တို့ပြောကမှာလေဟိုရှေ့ကကားနယ်ပဲပြေးတိုက်တော့မလို့လို့ဟဲ့လားချက်ချင်းပဲအခုချက်ချင်းပဲဟိုကားပဲဟိုသူမမောင်းရမမောင်းတတ်တော့ဘူးသူတို့လောက်ကမှာစီရတိုင်းတော့ဘလို့ခံရမှမသိတော့ဘူးကဲထွက်ရှင်းတယ်လို့ပြောလိုက်ရင်ဟိုအမေကဟဲ့နေအောင်အဲအဲ့မှာသူတို့နှစ်ယောက်စသူတို့နှစ်ယောက်ကိုအရင်ညှိခိုင်းလိုက်ကားမောင်းမယ်ကားမောင်းမယ်ဆိုလေအဖွားကနောက်ကပြောလိုက်အမေကပြောလိုက်ကားလန်းကြည့်တာဟာဆိုဟဲ့ရှင်းမှာလူဖြတ်တယ်အမေကတွားတကယ်ဘာလို့မှာအမဟွားမတွားနေတယ်အမေကဖြတ်တယ်ဘာလို့ရမှာလဲငါအဲ့လိုငါယူးကျင်နေသူတို့နယ်လေကားမောင်းဝင်တကယ်ပြောတယ်ဟုတ်ဒီမော်မိုင်းလည်းဒီနည်းနည်းရှိနေကြတယ်เนาะအဲမကိုနဲ့ Facebook မှာ friend ဖြစ်တဲ့လူတွေပေါ့ဒီကိုကတော့အမှုပညာရှင်တော့မဟုတ်ပါဘူးဒီတိုင်းလူသိများတဲ့ဟို influencer တယောက်ပေါ့เนาะအဲဆိုတော့ကိုနဲ့ account ထဲမှာ friend ဖြစ်ရင်းနဲ့ तू ကကိုဟိုမန့်နေတခါကြာရင်ချစ်လို့ခင်လို့ဝင်မန့်နေစတယ်နောက်တဲ့ကိုကလည်း तू ဝင်မန့်နေနောက်တဲ့အဲ့ဒါနဲ့အပြင်မှာတွေ့ပြည်ရင်ဟိုခေါ်တယ်နှုတ်ဆက်တယ်နဲ့ပဲဒီလိုပဲတယောက်နဲ့တယောက်ရင်းနှီးသွားကြတာပေါ့ဟိုကြံတဲ့ဟိုလူထွေထူးထူးတော့မဟုတ်ဘူးပေါ့အလုပ်တွေရလို့ပို့ကြအောင်လေဒီလိုပဲအဲ့ဒါတွေ့ရင်အဲမနောက်မောင်လေးတို့တပိုးလောက်ရိုက်ရမယ်ဟေ့အာဟုတ်ကဲ့မာကြီးပြောလေလို့ရင်ဗန္ဒအဲ့လိုမျိုးလေးနေပေါ့အဲ့လိုမျိုးတော့ရှိတယ်ပေါ့ဟိုလိုမျိုးကြီးတွေ့ရတာတော့မရှိဘူးအဲ့လိုမျိုးပေါ့